ဒီနေ့ဘာသာမဲ့နေကာအပိုင်း30မြန်မာနိုင်ငံရဲ့အစိုးဆုံးဘာသာမဲ့လှူရှာမှုဒီအကြောင်းကျွန်တော်ပြောချင်တယ်ကျွန်တော်တည်ထားတာကို share ချင်တယ်မျှဝေချင်တယ်ပေါ့အဲ့တော့မြန်မာနိုင်ငံမှာကျွန်တော်တို့ဒီဘာသာမဲ့လှူရှာမှုလို့ပြောရင်တော်တော်များကဒါ2000ခုနှစ်အကျော်ပိုင်းမှာဖြစ်လာတဲ့ဒီဘာသာမဲ့မြန်မာလူငယ်များ group လို့ဒီ YMA တို့ကျွန်တော်အရင် group ဟို admin အနေနဲ့ပါပြီးကူညီပေးခဲ့တယ်ပေါ့ခုတော့မရှိတော့ပါဘူး group တွေကခုလည်းရှိတော့ဒီ YMSA ဆိုတဲ့ group ကိုပဲဒီအရင်ဒီ YMA ရောဘာသာမဲ့မြန်မာလူငယ်များ group ရောရဲ့နောက်ဆုံး admin နေအကုန်လုံးပေါ့နော်အတူတူဒီ admin list နဲ့ပဲ YMSA ဆိုတဲ့ဒီ Yemen Skeptic Association ဆိုတဲ့ကူတဲ့ခုထောင်လာတယ်အဲ့မှာဆက်ပြီးတော့အကုန်လုံးတရားမျှဝေကြတယ်၊ကူညီကြတယ်၊ဖိမကြတယ်၊ရံဖြစ်ကြတယ်ပေါ့လေ page ကတော့ရှိသေးတယ်ဘာမီ ATS ကဒီတိုင်းပဲရှိသေးတယ်အဆင်ပြေတယ်ဘာပြဿနာမှမရှိဘူး page ကတော့ green level ပဲ one in တော့မရှိတော့တော်တော်လေးအဆင်ပြေတဲ့နေထားမှရှိတယ်ပေါ့ approach လည်းကျွန်တော်တော်တော်လေးပြောင်းထားတယ်ပြောင်းထားတဲ့အတွက်ကြောင့်ဟိုတိုင်းရိုက် confrontation နေနေတယ်ဗျာနေအောင်လုပ်ထားတယ်တစ်ခါတလေပြောတာလေးတော့ရှိကောင်းရှိမယ်နေတယ်ပေါ့အဲ့တော့ green အနေထားမှရှိတယ်စိတ်ချရတယ်ပေါ့အခုလက်ရှိအထီးတော့အဲ့တော့တတော်များအဲ့လိုပဲထင်ကြရတယ်ပေါ့ဒီ YMAA တို့ဘာသာမဲ့မြန်မာလူငယ်များ group တို့ဒီအုပ်စုတွေဒီအဖွဲ့တွေကမြန်မာနိုင်ငံရဲ့ဘာသာမဲ့လူရှာမှုမှာအစိုးဆုံးပေါ့ဒီဟာကတကယ်တော့မားတယ်လို့ပြောရမယ်ဟိုဒီလိုပြောလို့အဲ့ဒီမှာရှိခဲ့တဲ့အဲ့ရရဲ့ founder admin တွေကိုဟို teach လုပ်ချင်တာမျိုးမဟုတ်ဘူးသူတို့နဲ့ပတ်သက်တဲ့ကိစ္စလည်းကျွန်တော်တကယ်ပြောစရာလည်းမရှိဘူးပြောဖို့လည်းမလိုဘူးထင်တယ်တကယ်မြန်မာနိုင်ငံမှာဘာသာမဲ့လှူရှာမှုကိုအစာဆုံးလို့ကျွန်တော်တို့စပြောလို့ရှိရင်လူတွေတော်တော်များမှတ်မိကြမလားမသိဘူးဒီ1940နဲ့1950ဝန်းကျင်မှာဒီရွှေဘီဒီမှာဂိုင်းဆိုတဲ့ဂိုင်းတစ်ခုရှိတယ်ပြီးတော့အဲ့ဂိုင်းရဲ့စင်ပြိုင်စင်ပြိုင်ဆိုတဲ့အဲ့ဂိုင်းရဲ့အဲ့လိုမျိုးဒီ brotherhood organization ပေါ့နော်တမာဒိဋ္ဌိသူစေတနာအဖွဲ့ချုပ်ဆိုတာရှိတယ်ကျွန်တော်ဒီဘာကြောင့်ဒီကိစ္စကိုပြောလဲဆိုတော့ဒါဒီကိစ္စကိုပြောဖို့ဆိုရင်ကျွန်တော်တို့ကဒါ1920ဝန်းကျင်မှာရှိတဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုပါကျွန်တော်တို့ကထည့်ပြောမှရလိမ့်မယ်အဲ့တော့ဟိုအလွယ်ပြောချင်ရင်တော့ဒီမြန်မာနိုင်ငံလူလေးမရခင်ကာလတော့သူပြောမှရမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုတမိုင်းချင်းနေမှာရှိတယ်ပထမမြန်မာနိုင်ငံတော့ဒုတိယမြန်မာနိုင်ငံတော့တတိယမြန်မာနိုင်ငံတော့ဆိုတော့ high ဒီကိုကျွန်တော်တို့မေ့ထားဖို့လိုလိမ့်မယ်။အဲ့တော့ဟိုအဲ့ဒါဒီအကုန်လုံးကတကယ်ပြောရင်ဒါဟိုအရင်ခေတ်ကတော့တည်တဲ့အတိုင်းပဲနော်ဗမာကိုလိုနီလို့လည်းကျွန်တော်မပြောချင်ဘူး။ဘာလို့လဲဆိုတော့ဟိုတမိုင်းရဲ့ဖြစ်တည်မှုတမိုင်းရဲ့စင်ကယ်ပြောင်းလဲလာမှုမှာအင်အားကြီးတဲ့ဟိုလူမျိုးစုအင်အားကြီးတဲ့အစုအဖွဲ့ကအင်အားငယ်တဲ့လူစုအဖွဲ့ကိုကိုလိုနီပြူတာကဒါ normal ပဲပေါ့ရိုင်းရိုင်းပြောရင်တော့ဒါ normal ပဲပေါ့ဟိုဗမာလူဝင်အများလို့ဗမာကိုလိုနီရောဖြစ်လို့ဗမာနိုင်ငံတော်ဆိုတာကြီးဖြစ်လာတယ်ပေါ့အလားတူပဲရှမ်းနေများရင်လည်းရှမ်းနေကိုလိုနီရောဖြစ်မှာပဲဖြစ်လည်းဖြစ်ခဲ့တာပဲတခြားသူတို့ထက်ငယ်တဲ့ဒီရှမ်းအနယ်ဘွားတခြားတိုင်းသားလူမျိုးစုအသေးလေးတွေကိုဖိနှိပ်တာတွေရတာဟို overall ဒီ majority ရှမ်းအနေနဲ့ရှိတာပဲကချင်လဲအလားတူပဲကရင်လဲအလားတူပဲဒါတွေဘာမှသိပြောနေကြမရှိအဲဒီကြားထဲမှာမလို့ identity conflict တွေလည်းရှိတယ်ဗမာလားမွန်လားကရင်လားအဲလိုပြဿနာတွေလည်းရှိပြန်အောင်အဲ့တော့ဒါတွေကိုကျွန်တော်သိပြောမနေချင်ဘူးဒါပေမဲ့ရေဘူးရအဖြစ်ပြောရင်တော့ဒီဗမာနိုင်ငံတော်ဆိုတဲ့ဖြစ်တည်မှုအကုန်လုံးကျွန်တော်တို့မေ့ထားလိမ့်မယ်လွတ်လပ်ရေးရပြီးကာလမှာမှကျွန်တော်တို့ဗမာနိုင်ငံတော်ဆိုတာကိုစပေါ်တယ်လို့မြန်မာနိုင်ငံတော်ဆိုတာစပေါ်တယ်လို့ကျွန်တော်တို့အလွယ်မှတ်လိုက်အဲ့လိုဆိုရင်လွယ်လိမ့်မယ်ဆိုတော့အဲ့ကာလကျော်တော့မှဒါတောင်ပေါ်ဒေသတွေမြေပြင်ဒေသတွေအရင်တုန်းကဘယ်တော့မှမြန်မာနိုင်ငံထဲမှာမပါဘူးခဲ့တဲ့ဒေသတွေရပါဒီထဲကိုဝင်လာတယ်ပေါ့အဲ့တော့တမိုင်းပုံစံနဲ့ကျွန်တော်တို့ပြန်ချင်းခဲ့ရင်တွလွတ်လည်ရပြီးမြန်မာနိုင်ငံတော်လို့ပဲကျွန်တော်တို့ယူဆလို့ရလိမ့်မယ်ကျန်တာကဒါမြန်မာမဟုတ်ခဲ့ဘူးဘယ်တော့မှလည်းမြန်မာမဟုတ်ခဲ့ဘူးပမာလို့ပဲသုံးကြတာပေါ့အဲ့တော့ဒီလွတ်လည်မရခင်ကာလမှာကျတော့တမိုင်းနဲ့ကွဲထွက်တဲ့လှုပ်ရှားမှုတစ်ခုရှိခဲ့တယ်ဘုပ္ပမာစီရောအဲ့ဒီမှာ identity အစ်စ်တစ်ခုပေါ်လာအရင်တုန်းကဗမာဆိုတဲ့ identity ကိုဒါမြေပြင်ဒေသမှာရှိတဲ့ဒီဗမာဆိုတဲ့ဟိုလူမျိုးစုလို့သူတို့အလွယ်ခေါ်တဲ့လူမျိုးစုတွေရပဲပိုင်းနေပေါ့
ဒါပေမဲ့ဒီတို့မှစီရင်ပေါ်ပြီးနောက်ပိုင်းမှာဒီ movement ကပြောင်းသွားတယ်ဒါဟိုဘယ်သူတွေကိုကျွန်တော်တို့ကြည့်လို့ရလဲဆိုတော့ဒီ animal farm ကိုပါလာပြန်တဲ့သခင်ပေါ့နော်သခင်ဘာတောင်းလို့ပါလို့ဒီတို့မှအစီအုံကိုစတင်တည်ထောင်တဲ့ကိုဖောင်ဒါတွေထဲမှာပါတဲ့လူတွေပေါ့ဆိုတော့သူတို့ရဲ့ဟိုနှုတ်ထွက်စကားမှာဘယ်လိုပြောဘူးလဲဆိုတော့ဒါအရင်တုန်းကပေါ့ဗမာလူမျိုးစုကလူများစုမြေပြန့်နေတာမှာလူများစုဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒါမွန်လေးကိုတက်သိန်းတာတို့တခြားတခြားဒီရခိုင်ဘက်ကိုတက်သိန်းတာတို့ဒါတွေရှိခဲ့တယ်ပေါ့အဲ့တော့ဒီလူမျိုး narrative ကိုပြန်ကန်ရင်တဲ့အတွက်ကြောင့်သူတို့ကဒိုးဗမာဆိုတဲ့ identity အစ်စ်ကိုဖန်တီးတယ်ဗမာဆိုတဲ့ identity ဒိုးဗမာဆိုတဲ့ identity ဒိုးဗမာဆိုတဲ့ identity ကကျတော့ဒါဗမာလူမျိုးတစ်ခုလည်းမဟုတ်ပဲねဒီနေချက်ကိုတော်လှန်မှုဒီကိုလိုနီမျက်နှာဖြူပေါ့နော်ဗီဒီရှာဒီကိုတော်လှန်မှုဗီဒီရှာကြီးအပါခေါ်လာတဲ့ဒီအိန္ဒိယစစ်သားပေါ့သူတို့ခေါ်ကလာပေါ့ကလဖြူနဲ့ကလမဲပေါ့ဗျာဒီ British India ပေါ့ဒီ British India ကိုတော်လှန်မှုဒီဒိုးဗမာဆိုတဲ့ identity အောက်မှာဒီမှာရှိတဲ့တောင်ပေါ်မြေပြင်ဒေသလိုင်းတိုင်းရင်းသားမျိုးစုံစုဝေးတဲ့ identity ဆိုပြီးဖြစ်လာတယ်ပေါ့အဲ့ဒါကိုပို့ပြီးတော့သိတာစေတဲ့ဥပမာဒါဟိုဒိုးဒီဗမာ Community Party စပေါ်တဲ့ကာလပေါ့ဗမာ Community Party ကိုစလုပ်တော့တမိုင်းမှာဆိုရင်ကျွန်တော်တို့ရှင်ကြည့်ရင်သိတယ်ပေါ့နော်စပြီးတော့ဗမာ Community Party ကိုထောင်တဲ့အခါဒီ fraction ကနှစ်မျိုးရှိတယ်ပေါ့ဒီဗမာစကားပြောပြီးတော့ဟိုဗမာသွေးຫນွေလေးပေါ့နော်ဟိုအလွယ်ပြောရင်အဲ့လိုပဲပြောမှာပေါ့လေဒီအနည်းဆုံးတော့ဗမာအခုလက်ရှိရှိရဲ့မြန်မာနိုင်ငံနဲ့မိတ်ထက်မှရှိတဲ့တိုင်းရင်းသားဟို all recognized ethnicity တွေမှာပါတဲ့အုပ်စုလေးပေါ့ဟိုမှာဟိုတခင်ဆိုးလို့ပြောလို့ရှိရင်ဒါတခင်အောင်ဆန်းလို့ဒီလိုလူတွေပေါ့ဒါဟိုလွယ်ပြောရင်ဗမာတွေပေါ့ဗျာဗမာတွေအုပ်စုတစ်ခုပေါ့တစ်ဖက်မှာကျတော့ရေဘော်ကိုရှဲတို့ဒေါက်တာအမားနက်တို့နေကာဂျီတို့ဒီလိုမျိုးဒီအိန္ဒိယအနွေဘွားဒီဘင်္ဂလီလို့သူတို့ခေါ်တယ်ပေါ့တချို့ကလည်းဘင်္ဂလီဟုတ်ရှမှာဟုတ်မှာ maybe ခေါ်ရခိုင်းပါလေပိုင်ပါလိမ့်မယ်အဲ့တော့ဒီကလာအုပ်စုတစ်ဖွဲ့ပေါ့ဘင်္ဂလီက majority ဖြစ်တယ်ပေါ့အဲ့တော့အဲ့မှာဆိုမြန်မာနိုင်ငံ Community Party ရဲ့ဟိုစားထောင်တဲ့ဟို founder ရဲ့ဟိုနှချမ်းခွဲလို့ရှိရင်ဒါဟိုဗမာတာမိုတာမိုဒေတာတိုင်းရင်းသားတွေຫນွေတဲ့အုပ်စုတစ်ခုပြီးလို့ရှိရင်ဒီစစ်တကောင်းဒေတာပေါ့နော်စစ်တကောင်းတောင်တန်းဒေတာຫນွေတဲ့ဘင်္ဂလီအုပ်စုတစ်ခုအဲ့လိုနှစ်ခုကွဲတယ်အဲ့ထဲမှာလည်းဒီလူတော်တော်များဒါအလွယ်ဆုံးပြောရင်ဒါဒီဟောပေါ့ရဘကိုရှယ်ဆိုတာလွယ်ဆုံးပဲတခင်ဘာတင်ဒါပင်ကလေးကလာစစ်ကောင်းတာဒါပေမဲ့ဒုဗမာအစီရင်ဝင်တယ်ဆိုလိုတာကဒီဟာဒီဒုဗမာဆိုတဲ့ identity ကိုကျွန်တော်ပြောတာပေါ့အဲ့တော့ဒီ identity ကဒါဟိုလောလောဆယ်ရပြီးနောက်ပိုင်းမှာအကြောင်းမျိုးမျိုးနဲ့တို့အချင်းချင်းတွေဒီမြေပြန်ဒေသလူတွေတောင်ပေါ်ဒေသလူတွေဒီတိုင်းရင်းသားတွေအချင်းချင်းတို့ညှိနှိုင်းပြီးတော့လှုပ်လိုက်ကြတယ်နောက်ပိုင်းတော့ဟိုဂရီကိုပေးတဲ့ဟိုချောင်းအောင်စံတည်သွားတယ်ပေါ့အဲ့နောက်ပိုင်းမှာဖြစ်တဲ့ဆောက်ပြန္နာတွေကတော့အကုန်လုံးသိတယ်အဲ့တော့အဲ့ဒါကြီးတော့ပြောမနေချင်ဘူးအဲ့တော့အကုန်လုံးကတို့လက်ခံနိုင်တဲ့ temp တစ်ခုကိုမြင်လို့ agree လုပ်ခဲ့ကြတယ်တို့လက်ခံနိုင်တဲ့ခေါင်းဆောင်တယောက်ကိုမြင်လို့ agree လုပ်ခဲ့ကြတယ်အဲ့ခေါင်းဆောင်တည်ပြီးတော့အကုန်လုံး၅ပါးတွေပေါက်တယ်ပေါ့ဗျာနေမင်းစကားနဲ့ပြောရင်ခြေကားကြီးတိုက်ကုန်တယ်ပေါ့အဲ့တော့ဟိုအဲ့ဒီပြဿနာကတော့တည်သွားတဲ့လူလည်းအပြစ်တင်နေတာအသိပဲမရှိလို့ပဲမြင်တယ်ပေါ့အဲ့ဟိုတကယ်လုပ်တဲ့လူတွေရဲ့အပြစ်ပဲပေါ့ပြောမှဆိုရင်တော့အကြမ်းဖြစ်မှတော့စစ်တပ်ရဲ့အပြစ်ပဲပေါ့ထားပါတော့ဘယ်လိုပဲပြောဒေချာကတော့ဒီလွတ်လပ်ရေးရပြီးနောက်ပိုင်းဒီ2020ကျော်2030ကျော်2040ကျော်ဒီလွတ်လပ်ရေးရပြီးနောက်ပိုင်းကာလတွေမှာမြန်မာနိုင်ငံမှာဒီဘာသာရေးနဲ့ပတ်သက်လို့ဘာသာမဲ့လှုပ်ရှားမှုအကြီးကြီးမားမားကြီးရှိခဲ့တယ်တမာတိပြည်သူ့စေတနာအဖွဲ့ချုပ်ဆိုရင်ဒါသခင်မြတ်ဆိုင်သခင်မြတ်ဆိုင်ဆိုတာကဒီဘုမာစီယုံရဲ့ဗန္ဓာရေးမှုတခြားတခြားသောသခင်တွေအများကြီးပါတယ်ပေါ့အဲ့ထဲမှာဆိုအဲ့ကာလာရဲ့နိုင်ငံရေးအခြေအနေကိုလည်းကျွန်တော်နားလည်ထားဖို့လိုလိမ့်အဲ့ကာလာကဒါလက်ဝဲလက်ရာ
နိုင်ငံရေးဆိုတာထက်လက်ဝဲလက်ဝဲနိုင်ငံရေးပြဿနာတက်နေတဲ့ကာလဖော်ဆာဘလာကလည်းလက်ဝဲပဲကွန်မြူနတီပါတီကလည်းလက်ဝဲပဲဆိုရှယ်နီလည်းလက်ဝဲပဲပြောမဆိုအကုန်လုံးကလက်ဝဲတွေပဲနောက်ပိုင်းထပ်ပေါ်တဲ့ဒီပါမညတာတို့ဘာလို့အကုန်လုံးလက်ဝဲတွေပဲနောက်ဆုံးဦးနေဝင်းတို့ကစားတာလက်ဝဲတွေပဲပြောလို့ရတာပါဟိုဘလို့ပဲပြောပြောသူတို့လှုပ်ရှားမှုလှုပ်ရှားမှုတွေသူတို့ခံယူတဲ့ label တွေအကုန်လုံးကလက်ဝဲလှုပ်ရှားမှုတွေပဲဘယ်တော့မှဟို pro capitalism ကိုမသွားခဲ့ကြအောင်ဘယ်အုပ်စုကမှအဲဒါမှမှနည်းနည်း radical ဖြစ်တဲ့အုပ်စုနဲ့နည်းနည်း center ဖြစ်တဲ့အုပ်စုကွဲမယ်ဖာစာပါလာဆိုရင် social democratic ဒီ Bernstein ဆန်တဲ့ဒီအခုနောက်ပိုင်းတော့မြန်မာထဲမှာဆိုရင်ဒါလူပေါင်းတက်လို့မျိုးပေါ့နော် reformist ပေါ့ပြုပြင်ပြောင်းလဲရေးဝါဒီပေါ့တစ်ဖက်မှာကျွန်တော်ဒီဘဂပဘဂပတော့ဒီတယ်ဒါပေမဲ့မော်စီတုံးတို့စတာလင်တို့ဘက်ကိုသွားတယ်ဒီအာဏာရှင်တည်ပါတဲ့လက်ဝဲပေါ့ဆိုအဲ့တော့မှဘဂပပွင့်လင်းပြောရင်ဒါမော်စီတုံးဝါဒလို့ပြောရလိမ့်မယ်ဒီဆိုဗီယက် China အကွဲပေါ့နော်ဆိုင်းတို့ဆိုဗီယက်အကွဲမှာဒါတော့မော်စီတုံးဘက်ကိုကြွေးဝါတာပဲအဲ့ဒီအဲမှာနည်းနည်းလေးပို့ပြီး unique ဖြစ်တာကဆိုရှယ်နီဆိုရှယ်နီကတော့ဒီတီတိုဆိုဗီယက်အကွဲမှာသူကဆိုဗီယက်ဘက်ကိုပဲရက်တည်တယ်တီတိုဘက်ကိုမရက်တည်အဲ့ဒီအကွဲပြည့်ရှိမယ်ပြီးလို့ရှိရင်ဒါဦးနေဝင်ဦးနေဝင်ဆိုလဲဒီလိုပဲ western camp ကိုလည်းမသွားဘူးအနောက်တိုင်း camp ကိုလည်းမသွားဘူးအရှေ့တိုင်းဒီဆိုဗီယက် camp ကိုလည်းမသွားဘူးမော်စီတုံး camp ကိုလည်းမသွားဘူးသူကလည်းသူခွဲထွက်မယ်ဆိုပြီးတော့သွားတယ်ပမာဒီပမာဟန်ဆိုချက်လေးလမ်းစဉ်ပါတီဆိုပြီးလူတွေကိုစပြီးကျင်းထဲတော့တော့ငါးပါတီကြီးကြံပေါတော့တာပေါ့နော်သခင်ဆိုလို့ဆိုရင်ဒါဟိုစိတ်သားပြပြီးခွေးသားရောင်းတယ်လို့ပါလို့ပြောတယ်ပေါ့အဲ့ဒီဘာမဆိုင်ငါမဆိုင်ပေါ့နော်ဘာသာမဲ့လှူရှာမှုနဲ့ဒီဘာဖြစ်လို့ဒီကွန်ကြောင်နဲ့ကိစ္စကြီးပြောနေတယ်လို့ပြောရအောင်နော်ဒါအဓိကကျွန်တော်ပြောချင်တာကဒီခေတ်ဒီကာအဲ့ကာလမှာရှိခဲ့တဲ့နိုင်ငံရေးအခြေအနေအဲ့ကာလမှာရှိခဲ့တဲ့ socio economic အခြေအနေအဲ့ကာလမှာရှိခဲ့တဲ့တမိုင်းအခြေအနေကိုနားလည်မှာကျွန်တော်တို့ကတချို့ကိစ္စတွေကိုဆက်ပြောလို့ရတယ်အဓိကမြန်မာနိုင်ငံဖြစ်တဲ့ပြဿနာလည်းအဲ့ဒါပေါ့နော်ဟို philosophy ဆိုတဲ့ဟာတွေကိုဆက်ဖတ်တယ်ပြီးတမိုင်းနားမလည်ဘူးတမိုင်းနားမလည်တော့လို half baked တွေဖြစ်ကုန်တယ်ပေါ့ဟိုတကယ်မြေပြင်အခြေအနေကိုမသိတော့လုံးဝဒီစိတ်ကူးရင်ဆန်တဲ့အနေအထားရောက်ကုန်တယ်အဲ့ဒါကဟိုမြန်မာမှာအခုလက်ရှိဒီလူငယ်တူပေါ့နော်တိုးတက်တယ်ဆိုတဲ့လူငယ်တူမှာဖြစ်နေတဲ့ဟိုအကြီးမားဆုံးပြဿနာပဲတကယ်ဒီ organic မြေပြင်ကတမိုင်းတွေကိုမသိဘူးလှုပ်ရှားမှုတွေကိုမသိဘူးနားလည်းမလည်ဘူးအနောက်တိုင်းကဝင်လာတဲ့ဒီအဖြူတွေရေးတဲ့စားတွေကိုဖတ်မယ်ပြီးအဲ့စားတွေတိုင်းလိုက်တွေးကြည့်တယ်အဲ့ဒီဘက်မှာရောထထုံမပေါက်ဖြစ်လာဆိုမဖြစ်ဘူးလူရမဝင်ဘူးဒါပေမဲ့ပြည်တွင်းမှာတော့ဆရာကြီးလှုပ်ချင်တယ်ပေါ့အဲ့အဲ့မိုင်းလို့ကြတဲ့နိုင်တက်ကုန်အဲ့တော့ဟိုတမိုင်းမသိဘူးမြေပြင်အခြေအနေနားမလည်ဘူးဖလော်ရီဆိုဖတ်တယ်အမှခွေးဖြစ်တာပေါ့ဒါထားပါတော့ဘယ်လိုပဲပြောဒီတမိုင်းကိုနားဒီဟာကိုတီးဖို့ကျွန်တော်တမိုင်းနားလေဘူးလို့လဲအဲကြောင့်ကျွန်တော်တမိုင်းအခြေအနေတမိုင်းနောက်ခံကိုကျွန်တော်ထောက်ပြတာပေါ့အဲ့တော့ဒီဟာကိုတီးပြီဆိုရင်ကျွန်တော်တို့ကဘာကိုတီးနိုင်ပြီလဲဆိုတော့ဒီလှူရှားမှုရဲ့အစပေါ့နော်ငွေရင်းအစဘာတွေလဲပေါ့အဲ့တော့ခုနပြောသလိုပဲအဲ့ကာလကဒါလဝဲကာလလဝဲဆိုတာကဒါဟိုဘာသာရေးနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးဟို ADS ပေါ့ဘာသာမဲ့ဆန်နေအဲ့ကာလမှာလဲဒါနောက်ပိုင်းဦးနှူးတို့ဆိုလို့ရှိရင်ဒီဟာကိုပြန်ပြီးတော့သူပဲအစအဆိုလဲသူပဲရေးတာပါပဲဒါဟိုဗုဒ္ဓဘာသာကကျတော့ဖန်ရှင်ရှင်ဝါဒမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ဒါဟို community ဝါဒနဲ့အစဉ်ပြေပါတယ်ဆိုပြီးသူရေးတယ်အဲ့ဒါဆရာကြီးသခင်ရွှေဟိုဆရာကြီးရွှေဦးတောင်းတို့ဘာလို့လဲရေးတယ်ဒီတိုင်းမရေးကြတယ်တတော်များနောက်ဆုံးဒီဟိုကအစရေးတယ်ဒီဟိုဘာကဘာအနွယ်ဝင်နေတချို့တွေအားစားလည်းမျိုးရှိတယ်ပေါ့ဘာသာရေးကန်ဆိုင်တဲ့ community ပေါ့ဗျပြောမှဆိုရင်တော့ဒါကတော့ unique ဖြစ်လုံးနဲ့ဟိုအနောက်တိုင်းမှာအဲ့ပြဿနာနဲ့ပတ်သက်ပြီး debate တစ်ခါမှဖြစ်ခဲ့ဘူးပေါ့နော် Karl Marx တို့လည်းမဖြစ်ခဲ့ဘူးသူတို့က Eurocentric ဖြစ်တယ်ဟိုပြောမှဆိုဒီအဖြူ privilege ဖြစ်တဲ့အဖြူတွေဟိုအကြီးကြီးလျှောက်ပြောွားရကောင်းနေပဲအဲ့တော့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့ socio economic အခြေအနေနဲ့ကျတော့တိုက်ရိုက်ကန့်ညီဖို့နည်းနည်းလေးခက်ခဲတယ်ပေါ့သူတို့ပြောတဲ့ဘာသာရေးဆိုတာကဒါ Christianity လို့ Jewish Judaism လို့ Islam လို့ဒီလိုမျိုးဒီ Zoroaster ဘာသာကနေခိုးချထားတဲ့ဒီ Abrahamic religion တွေကိုသူတို့ကအထူးအဖြစ်ဝေဖန်ဝေဖန်ထောက်ပြတယ်။အဲ Protestant နဲ့ပတ်သက်လို့ကြတော့အဲ့လိုမျိုးဆက်ဆက်တွေးခေါ်တဲ့ဒီ interpretation လောက်ပဲကျွန်တော်လုပ်လို့ရမယ်။တိုက်ရိုက်ကိုကားပြီးကုတ်ဆူလို့တော်တော်လေးခက်ခဲတယ်။ဒါလင်းနေတို့လည်းအဲ့လိုပဲ။သူတို့ data မှာကျတော့အဲ့လောက် Buddhist တွေကအဲ့လောက်ရှိရမရှိဘူး။နည်းတယ်အဲ့တော့ဒီပြဿနာမတက်ဘူးဝင်ကိစ္စနဲ့ပတ်သက်လို့မော်စီတုံးကတော့ရှင်တယ်သူကတော့ anti relation ပဲဘာသာရေးကိုလုံးဝလက်မခံဘူးကြိုက်ဘူးဒါတော့တလိုင်းလာမားတို့ပေါင်းနဲ့သူတွေ့တော့လည်းအဲ့လိုသွားတယ်ပေါ့အဲ့
တော့ဘယ်လိုပဲဖြစ်ထားပေါ့နော်ဒါတော့တို့ခံနေတဲ့တို့ပေါ့လေဘာသာရေးဒီဘုရားဘာသာကွန်မြူနတီဝါဒနဲ့ကိုက်ကိုက်မကိုက်ကိုက်တဲ့အားကျွန်တော်ပြောသနာမဟုတ်ဘူးမအိတ်ကလာမှာလှူရှာမှုကြီးကြီးပြမဆိုရင်ဒီတခင်မြတ်ဆိုင်တို့ရဲ့စာအုပ်တွေရှိမယ်ဘလောက်ရှိခဲ့လဲဆိုရင်ဒီဟွာပေါ့ဗါလဲရှေးဘုရားနောက်ဘုရားဗုဒ္ဓလက်မခံဆိုတဲ့စာအုပ်ထွက်ဖူးတယ်ပြီးလို့ရှိရင်ဒီရှင်ဥက္ကဋ္ဌကိုင်းရှင်ဥက္ကဋ္ဌပေါ့နော်ဒါဒီတမာတိသုတ္တနအဖွဲ့ချုပ်ရဲ့ဆရာဆရာတော်ပေါ့သူတို့သဘောကျတဲ့ဆရာတော်လို့ပြောရင်ဒါရှင်ဥက္ကဋ္ဌကိုသွားလွန်ရမှာပဲအဲ့တော့ရှင်ဥက္ကဋ္ဌဆိုလည်းအဲ့လိုပဲတတော်များတည်တဲ့အတိုင်းပဲဒီဟိုလူသေးလူဖြစ်တို့လူသေးလူဖြစ်ကတော့ရှင်တယ်သူကလူသေးလူဖြစ်မယ်လို့ပြောတာထက်သူပြောတာကရှင်တယ်သူပြောခြင်းနဲ့တော့သူပြောခြင်းနဲ့ idea ကပါလဲဆိုတော့ဟိုဗုဒ္ဓဟောဟောမဟောဟောမင်းတို့ကဗုဒ္ဓဂေါသအနောက်ကိုလိုက်တာပေါ့နော်ဗုဒ္ဓဂေါသပြောတဲ့ဟာတွေမင်းတို့ယုံလားအဲ့တော့ဗုဒ္ဓဂေါသပြောတာတော့မင်းတို့ယုံရင်ငါလည်းငါရေးခြင်းနဲ့ငါရေးလို့ရတယ်ဆိုလူသေးလူဖြစ်ကိုခြားရေးတာပဲအဲ့တော့သူ့ကိုလည်းမို့ဒီဝင်စရာလာခေါ်တော့လဲလို့ပဲမင်းတို့ကိုကားနေတဲ့မင်းတို့ယူနေတဲ့ interpretation တွေကပါဠိတော်ကနေမဟုတ်ပဲနဲ့ဒီအထကထနိကာလို့ခေါ်တဲ့ဒီဗုဒ္ဓဘောသာရေးတဲ့ဟာတွေကိုမင်းတို့ကိုကားတယ်။ငါလည်းငါဟာလည်းငါရေးလို့ရတယ်ဗုဒ္ဓဘောသာလောက်တော့ငါလည်းတတ်တယ်ပေါ့။တကယ်လည်းတတ်တာဟုတ်သူဘာသာစကားဆန္ဒမျိုးလောက်တတ်တယ်။သူဟိုအိခိအိခါမှာတကယ်ဆရာကြီးလို့ပြောလို့ရ။အာတိစာဟောတာတို့ဘာလို့လဲအတူတူသူတို့လုတ်ခဲ့တာ哦။အဲ့ကာလမှာလည်းဒါအိန္ဒိယမှာဆိုလည်းဒါအမ်ဘခါပေါ့နော်ဒေါက်တာအမ်ဘခါတို့ bari ကလည်းဒီလိုလှူရှာမှုကိုလုပ်နေပြီပေါ့။ဟောထားပါတော့။အဲသူရဲ့ဒီလူသေးလူဖြစ်စာအုပ်ပြီးလို့ရှိရင်ဒီဟွာရှိမယ်။ကဘာအပြီးဒီမှာကျန်ဆိုတာရှိတယ်။အဲ့မှာဆိုရင်ဒါမတ်စ်ဝါရာဒီဘိုင်းနဲ့ပတ်သက်ပြီးသူအသေးစိတ်ရေးထားတယ်။ဒီ modernism ဒီ can ဒီ plato အဲ့လောက်ထိသူအများကြီးရေးထားတယ်နော် hegel ဒီဟာတွေသူသူလိုက်ပြီးတော့ဘာသာပြန်လာတာတွေရှိတယ်တော်တော်ကြီးလဲဟိုလေစာဖို့ကောင်းတယ်လို့ပြောရမယ်နှုန်းငယ်နှစ်တရာလောက်ကဘုံကြီးတပါဒီဟာတွေဟိုလိုမျိုးတကယ်မူရင်းနဲ့တော်တော်လေးနှီးဆအောင်ဘာသာပြန်နိုင်တယ်ဒီဘက်ခေတ်ဟိုဒီ philosophy ဘာသာပြန်တဲ့လူတွေတဲမှာတော့အဲ့လောက်အရေးရှင်ရှိတယ်လို့ကျွန်တော်မတွေ့ဘူးဒါပုံမှန်နေနေပြောတာတော်တော်များဘာသာပြန်ကြပါတယ်ဒီအနောက်တိုင်းသဒ္ဒနာတွေပါပြန်တဲ့လူတွေအများကြီးပဲဒါပေမဲ့အဲ့လောက်ဒီရှင်ဥက္ကဋ္ဌရေးသလောက်ဒီအသေးစိတ်အနည်းဆက်ဆုံးမူရင်းနဲ့တူအောင်ရေးနေပူဘာသာပြန်နိုင်တဲ့လူတော်တော်လေးရှားတယ်လို့ကျွန်တော်တို့မြင်တယ်ဒါပေမဲ့ဒါလည်းကျွန်တော်အမြင်တစ်ခုလည်းပါကျွန်တော်မသိတဲ့ဆရာကြီးဆရာကြီးလည်းရှင်းရှိမှာပေါ့အဲ့ပြောတာခက်ပါတယ်နောက်ပိုင်းကျတော့ကျွန်တော်လည်းမြန်မာဘာသာပြန်မဖတ်တော့ဘူးမူရင်းမဖတ်တာများတော့တိတ်မသိပေါ့နောက်ပိုင်းဘာသာပြန်ဆရာကြီးဆရာကြီးတော့အဲ့ရေဘူးအဖြစ်ပြောရင်တော့အဲ့လိုပြန်နောက်ထပ်သူရဲ့ဒီအစွဲပြုတ်ဒဲကုတ်ရွှေနှန်းလို့လို့ပေါ့ဒီလိုစာအုပ်တွေဆိုလည်းအဲ့လိုပါ32ပုံပယ်တယ်နဲ့ငရဲပယ်တယ်ဒီပကတ်ကြားကနေပြီးတော့တင်ကြိုင်ကြားပေါ့နော်အဲ့ကြားမှာပဲဘုရားဘတ်သားရဲ့ပုံစံကိုသူပုံစံပြန်ဖော်ပြရတယ်ပေါ့တော့ဝိပဿနာပေါ့သူအမြင်ကတော့သူကဒါကိုပဲအမှန်လို့လည်းမပြောဘူးသူကဝိပဿနာပဲဒီပိဋကကအပြင်ခံရလားမပြင်ခံရဘူးလားဒါအသူဆန်းစစ်တယ်ဖြစ်နိုင်ခြေရှိရဲ့ alternative ဖို့သူထုတ်ပြတယ်လက်ခံရင်ယူလက်မခံရင်မယူနဲ့သူတို့ပြောပြဿနာမရှိဘူးသူပြောသွားတဲ့ concept ကရှင်းတယ်အဲသူဝါဒရေလို့မဟုတ်ဘူးထွက်ခဲ့တာသူပြောသွားတဲ့ concept ကရှင်းရှင်းလीပြိတ္တကမှာပြောင်းလဲခံအနာအားရှိနိုင်တယ်ဆိုတော့ညီမကြီးဂျီနီရဲ့ပြိတ္တကမှားနေတာကိုရှင်းနိုင်တယ်ဆိုတော့ဗုဒ္ဓဘာသာလို့ပြောနေပြီမဲ့ဗုဒ္ဓပြောတာနဲ့တန်တန်ကြီးဆန့်ကျင်နေရလဲဖြစ်နိုင်တယ်ဆိုတော့ဖြစ်နိုင်ခြေရှိတဲ့တခြား alternatives တွေကိုတမိုင်းပညာရှင်တွေဒီတက်ဆိုင်ရာဒီပြိတ္တကဆက်စည်တဲ့လူတွေနဲ့အတူတူရှင်းတယ်ပြေကတုတ်တခုနဲ့တခုတိုက်တယ်ဒီတုတ်မှဒီလိုဟောရင်ဟိုတုတ်မှဟိုလိုဟောထားအဲ့နှစ်ခုကဆိုင်ကြပဲဖြစ်နေဒီတခုခုကတော့မှားရမယ်ဒါမို့နှစ်ခုလုံးမှားရတယ်ဖြစ်နိုင်တယ်နှစ်ခုလုံးမှန်နေတာဖြစ်နိုင်လားဒါ logic ကြကြသူပြန်တွေးတယ်ပေါ့ဒီသဘောပဲသူလုတ်ဝါရတဲ့ဘောကရှင်းတယ်အဲ့တော့ဟိုတချို့ဒီမြန်မာမှာပြောနေတဲ့ဒီလူလူဖြစ်ဝါရလို့ရှင်ဥက္ကဋ္ဌဝါရလို့ဆိုတာဒါတကယ်မသူပြောတာကိုနားမလည်လို့အဲ့လိုမျိုးပြောတယ်လို့ပဲကျွန်တော်တို့မြင်တယ်အဲ့တော့ရှင်ဥက္ကဋ္ဌပြောဝါရကရှင်းတယ်ဟိုသူကရှေးဘွားနောက်ဘွားမယုံလို့မင်းတို့ရှေးဘွားနောက်ဘွားမယုံရဘူးလို့မပြောဘူး။သူယုံတယ်လည်းမပြောခဲ့ဘူးသူမယုံလည်းမပြောခဲ့ဘူး။သူပြောခဲ့တာရှင်တယ်။ရှေးဘွားနောက်ဘွားရှိတာလည်းဖြစ်နိုင်တယ်မရှိတာလည်းဖြစ်နိုင်တယ်။ရှိတယ်လို့ပြောထားတဲ့တုတ်တရားဒီမှာရှိတယ်။မရှိဘူးလို့ပြောထားတဲ့တုတ်တရားဒီမှာရှိတယ်။အဲ့တော့ဒီရှိနိုင်တယ်လို့ပြောတဲ့ဟာမှန်လို့ရှင်မရှိနိုင်ဘူးလို့ပြောတဲ့ဟာတွေကမှားနိုင်တယ်။အဲ့လိုမျိုးပေါ့နော်။သူအတိတ်က logic ကြီးကြပဲထောက်ပြသွားတယ်။အဲ့လိုမျိုးအလားတူလုံးပြသွားခဲ့တာဆိုရင်ဒါ subject matter ဦးအေးမောင်ဗုဒ္ဓနဲ့ဗုဒ္ဓဝါဒ
ိဆာဥမာဆိုလဲအလားတူပါနီးဆက်တယ်နောက်ပိုင်းဒီရှင်ကထားနဲ့အတူတူတခင်မြတ်ဆိုင်တို့ပါတို့ဖြင့်ဒီကွင်ချောင်းဆရာတော်တို့ဒီဓမ္မဘေဘီဆရာတော်တို့တို့ပေါင်းလုပ်တဲ့ဒီစင်ပြိုင်တင်ခါရနာဆိုရင်ဟာရှိတယ်အဲ့ဒါဆိုလည်းအလိုပဲဒါဆက်ဆက်သင်္ကန်းရနာကိုသူတို့ဆင်ပြိုင်လုပ်တဲ့ဟာပဲဓမ္မဘေဘီရရင်တော့တပည့်အနေနဲ့ပါတာထင်ပါတယ်မျိုးအသေးစိတ်ကြီးဝင်ပါမျိုးတော့မဟုတ်ဆိုတော့အဲ့ဒီဟာမှာဆိုရင်သူတို့အဲ့ဆင်ပြိုင်တာဟိုဟာမှာဆိုရင်ဆင်ပြိုင်ဟိုသင်္ကန်းရနာမှာဆိုလို့ရှိရင်ဒါသူနောက်ဆုံးဘယ်လောက်ထိရှင်ဥက္ကဋ္ဌတော်ကပြောလဲဆိုတော့ဒီရှေးဘဝနောက်ဘဝ32ပုံနန်းနေငယ်နဲ့ပတ်သက်တဲ့တုတ်တိအကုန်လုံးကိုမြေလံမီးရှို့ဤမြုပ်တော့မှာပဲဒီပိရိကအစစ်ကိုရနိုင်မလားဆိုတာမျိုးတီသူပြောရတယ်ပေါ့တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ဟို analysis လို့ပြောရလိမ့်မယ်အဲ့တော့မှန်ခြင်းမှားခြင်းလည်းကျွန်တော်လည်းသိချာမပြောနိုင်ဘူးဒါဟိုတင်ဒီသိုင်းရပညာရှင်တွေဒါဟိုသိချာ scientific ကြကြ research လုပ်ထားတဲ့လူတွေပဲသိနိုင်လိမ့်အဲ့တော့ဒီနေရာမှာလည်း research ကမှတော်တော်ကြီးစိတ်အများကြီးရှိအောင်အဲ့တော့ဘလို့သွားမလဲပေါ့ပြောသူရှေ့ရတယ်သိုင်းရဘာသာရဲ့ပုံမူဒီအများကြီးကိုယ်တယ်အော်ဗုဒ္ဓဘာသာနယ်ပဲစာပေနယ်ပဲတဲ့တဲ့သွားမလားဒါမှမဟုတ် anthropology ဘက်ကနေသွားမလားဒါမှမဟုတ်ဒီရှားဒီ historical events တွေကနေပြန်လိုက်မလားမနုဿဗေဒဘက်ကနေလိုက်မလားဘာသာရေးဟိုဘာသာစကားဖိတာဘက်ကနေပြန်လိုက်မလားလိုက်ဆရာကြီးမတ်တက်တွေကလည်းအများကြီးရှိတယ်အော်ဒါပုံသေးကြီးပြောရတော့ခက်တယ်အော်ရှင်ကထားလည်းလို့ပါဟိုလည်းဖြစ်နိုင်ရေးရှိရအောင်သူလောက်သွားတဲ့နီလန်တစ်ခုနဲ့ပဲသူပြောတယ်သူကတော့အဓိကဒီဘယ်လောက်တိလိုက်လောက်လဲဆိုတော့ကျွန်တော်မှတ်မိသလားသူရေးတဲ့သူပြောထားတဲ့အတန်ဖိုင်နေထဲမှာကျွန်တော်နာထောင်ဘူးတလို့ဆိုလို့ရှိရင်ဒီဟွာပေါ့ဖះရတာတချို့တွေပြောမှာနိုင်ငံကိုလာခဲ့ဘူးတယ်ပေါ့အဲ့တော့ तू အဲ့ဟာကို तू အိန္ဒိယကိုသွားတယ်အဲ့ဒီသားနေ तू အဲ့ခီးအတိုင်းမှတ်ပြီး तू ခီးသွားကြည့်တယ်အဲ့လိုအဖြစ်မြန်မာနိုင်ငံကိုရောက်เสียပါအကြောင်းမှမရှိဘူးပေါ့အဲ့တော့ तू အဲ့ဒါကိုပြောတယ်ပေါ့အဲ့အဲ့ခင်မှာတော့ဖုန်ကြီးတွေလက်မခံဘူးဒါပေမဲ့ဒီခင်မှာတော့အဲ့ဒီကအမှန်ဖြစ်သွားပြီလေမြန်မာနိုင်ငံကိုဗုဒ္ဓရောက်လာเสียပါအကြောင်းမှမရှိဘူးဆိုတာအမှန်ပဲပေါ့ဆိုအိတ်ခေတ်ကရှိခဲ့တဲ့နိုင်ငံတွေကိုသူတမိုင်းထဲမှာပြန်ရှာတယ်အဲ့ဒီနေရာကိုသွားတယ်အဲ့ဒီသားကနေဘယ်နည်းလမ်းလျှောက်ရင်ဘယ်ခီးကိုရောက်မယ်ဆိုတော့သူသွားတယ်သွားလုပြရတယ်သွားကြည့်တယ်ပြီးရင်အဲ့ဟာဒီခြားနိုင်ငံတစ်ခုခုကိုရောက်သွားနိုင်လားဆိုတော့ဟာသူပြန်ပြီးဆန်းစစ်ပြတယ်အဲ့လောက်ထိကိုလုတ်ခဲ့တယ်ပေါ့ပြောမယ်ဆိုလို့ရှိရင်တော်တော်လေးကိုဒီ research methodology ကိုလည်းတော်တော်လေးဟိုသူခေတ်သူခါရကောင်းတယ်လို့ပြောမှာပေါ့နော်တကယ်ကြီးကိုလိုက်လုတ်ပြတာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်တော့ဟိုရှင်ဥက္ကဋ္ဌပြီးလို့ရှိရင်ရှင်ဥက္ကဋ္ဌရဲ့ဂိုင်းဝင်လို့ပဲပြောရမလားမယ်သူရဲ့တပည့်ဖြစ်တဲ့ရေတာရှိဥမ္မာလာဝါဒရေတာရှိဥမ္မာလာဝါဒဆိုလည်းအဲ့လိုပဲသူဖုန်ကြီးဒါပေမဲ့သူကကျတော့ဥဝါတော်ဝါရဲ့တပည့်ဥဝါတော်ဝါဆိုတာကတော့ဘာလို့လဲဆိုတော့ဒီရှင်ဥက္ကဋ္ဌလူသေးလူဖြစ်စာဥကိုရေးတော့သူလူသေးလူဖြစ်လို့နာမည်ပေးတာမဟုတ်ဘူးတော့ဒီတိုင်းပဲရေးထားတာပေါ့နော်ရေးထားတယ်ဟိုဘုကြောင့်အောင်ဆန်သူ့ကိုတောင်းဆိုရဲပေါ့ဒါဟို sick ဒီဆိုလို့ရှိရင်ဒါကိုစစ်တိုက်လို့ရှင်ရဲရင်လည်းပေါ့နော်သူကကြည်စံကိုသူတို့နောက်ကနေထိမှငရဲပြည်ကိုရောက်တယ်လို့ဒါမို့ရင်ရန်သူကိုကြောပေးထားရင်လည်းပြီမှငရဲပြည်ရောက်တယ်လို့ယူရှိတယ်စစ်လားခေါ်ရခါလားတခုခုပေါ့နော်သူတို့အဲ့လိုပြောတယ်ပေါ့အဲ့တော့ဟုတ်ချင်မှလည်းဟုတ်မှကျွန်တော်မသိဘူးသူတို့ maybe ဘာသာရေးယူမဟုတ်တဲ့ culture ယူလည်းဖြစ်နိုင်တယ်ဒါကပြောရခက်တယ်ဟိုမြန်မာမှာဥမာ message မူစေထည့်တယ်လို့မျိုးခုနှစ်ရထားတယ်လို့မျိုးပေါ့ဘာသာရေးရအသေးပဲလည်းမရှိဘူးဟို reasonable လည်းမဖြစ်ဘူး။ဘာတုတ်တော်မှာမှလည်း900ထားရမယ်လို့မရှိဘူး။ရှိခဲ့မှုတဲ့တုတ်တန်တစ်ခုပဲရှိတယ်။အဲ့ဒါပါလဲဆိုတော့ဒီယဟန်တပါသူတင်ငန်းကိုဆွဲရှိတယ်။တော်တည်တယ်။တင်ငန်းကိုဆွဲပြီးတော့ပိတ်တာဖြစ်တယ်။အဲ့တော့အဲ့ဒီအကြောင်းကိုတည်တယ်ဖခင်ကတော့ပြောတယ်တဲ့။900တည်တည်တင်ငန်းကိုမကင်နဲ့မလွတ်ပြင်းနဲ့အဲ့လိုလိုလိုက်ရင်ဒီခန္ဒီတင်ငန်းမှာပိတ်တာဖြစ်နေတဲ့ဘုံကြီးကတည်သွားမယ်ပေါ့။အဲ့တော့မလုပ်ပြန်ဆိုပြီးပြောတာဒီတုံ့ပြန်တစ်ခုပဲရှိပေါ့ဒါကလည်းဖြစ်နိုင်ရည်ရှိမရှိတာကိုအုံအောင်လည်းစဉ်းစားလို့ရတယ်ဒါပေမဲ့နောက်ပိုင်းကျတော့အဲ့ဟာနေပြီးတော့ဒီ9ရက်ဆုံးသွတ်တာတွေပါလေရက်လေတာတွေပါရောက်လာတယ်ဆိုတော့ဒါတကယ်ပဲဘာသာရေးရပေါ့မှာအိပ်ပဲဆက်ဆက်မှုမရှိအိပ်ပဲလည်းမရှိအဲ့တော့ဒီလိုမျိုးပေါ့နော်သူမှသာမှလည်းအဲ့လိုဖြစ်နိုင်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့လိုမျိုးဘုကြောင့်ဆန်ပြောတယ်ပေါ့ပြောတော့စိတ်သက်အားပေးတဲ့အနေနဲ့ဒါအိခဲအခါလားဆိုလည်းအလိုပဲကျဲဟိုရဲတော့မသိတည်တော့ငရဲမလားဆိုတာမျိုးလည်းဒါရှင်ဥက္ကဋ္ဌရေးပြတာပဲအဲ့တော့နောက်ပိုင်းလူတွေကတော့သူတို့ရဲ့ဒီတမိုင်းမသိမှုတမိုင်းဟိုအားနေမှုနဲ့ဒီနောက်ပိုင်းစစ်တပ်မကောင်းတာကိုအကြောင်းပြုပြီးတော့ဒီစကစုတွေကိုဝေဖန်တာတွေပါရတော့ရှိတယ်ဒါပေမဲ့အဲ့ဒါအတိတ်ပဲမရှိဘူးအဲ့ဆိုအခေအဲ့ကာလမှာဒါ
ဟိုရဲဘော်တုံးချိတ်ခေမေရှက်တွန်လိုင်းခေဖက်စစ်တွန်လိုင်းခေအဲ့ကာလမှာရေးတဲ့ဆောင်းပါးတွေလေဒါတွေကပြောလို့ဆိုဒါတွေကဟိုဘယ်လိုပြောမလဲတိုင်းပြည်လွတ်လပ်ရေးဆိုတဲ့ဟာတွေပြီးလို့ရှိရင်ဒီအလွယ်ပြောရင်ဒီ imperialist anti imperialist struggle anti colonialist struggle ပေါ့အဲ့ဒီအတွက်ကိုတို့ရေးတဲ့ဟိုဝါဒဖြန့်ဆောင်းပါးတွေပဲဝါဒဖြန့် slogan တွေပဲဒါဒီဘက်ခေစတက်လုံနေရနေပဲမဆိုင်ဘူးစတက်ကအတုံးချတာပဲရှိတယ်ဟိုဒါကိုလည်းနားလည်အောင်လို့လဲနောက်ပိုင်းအဲ့ဒါတွေကိုနားမလည်တဲ့ငပိုးတွေရှိတယ်ပေါ့နော်ဒီ slogan တွေဝါလိုက်တိုက်ခိုက်တဲ့ငပိုးတွေရှိတယ်ဒါတော့တပိုင်းပေါ့အဲ့တော့ဒီဥပတော်ဝါအိစာဟုတ်ကိုတော့ဒီလူတွေလူဖြစ်ဆိုပြီးကောက်ထုတ်လိုက်တဲ့နာမည်ကိုအဲ့မှာပဲဟိုလူတွေအကုန်လုံးငါးပါးမှောက်တာပေါ့နော်တကယ်တော့အဲ့လူတွေလူဖြစ်စာဟုတ်ကိုဖတ်ရင်ဒီလူတင်လူဖြစ်မယ်ဆိုရင်အပိုင်းလေးက chapter တစ်ခုစာလောက်ပဲပါတာကျွန်တော်တော်တော်များများကဒီရှေးဘဝနောက်ဘဝ32ပုံဒီ party political system တွေပြီးရင်ဒီဟိုခရီးယံဘာသာကိုဝေဖန်တာတွေ fashion ဝါဒကိုဝေဖန်တာတွေဟိန္ဒူဝါဒကိုဝေဖန်တာတွေဒါတွေပဲများတယ်ပြောမလို့ဆိုတော့ဘာသာရေးတိုင်းကိုဝေဖန်လိုက်တယ်သူရဲ့ဝေဖန်ပုံကလည်းရှင်းတယ်ဘုရားဘာသာအစစ်ကိုပြန်ရှာတယ်ဆိုတော့ဘာမျိုးလဲသွားတယ်ဗုဒ္ဓဘာသာလုံးဝပယ်လိုက်တာတော့မဟုတ်ဘူး။သူကဘုံကြီးမျိုးဖြစ်တယ်။အတွက်ကြောင့်သူယုံကြည်မှုကလည်းခိုင်မာတယ်လို့ပြောလို့ရတယ်။အဲတော့သူယူတဲ့ဗုဒ္ဓကတော့ရှင်တယ်။သူယူတဲ့ဗုဒ္ဓကဒါကာမစုဟီရောလို့ကန်လို့လိုမျိုးပဲ philosopher တယောက်ပဲ။အဲ့ဒီနေ့တိုင်းနေလို့ရှင်လက်တွေ့ဘဝမှာအေဂျင့်ပဲပေါ့။ဒါဓမ္မဂုံကြီး6ပါးနဲ့သူပြန်ပြီးရှင်ပြတယ်။စသဖြင့်ပေါ့။အဲတော့သူကတော့လက်တွေ့မြက်တွေ့အချိန်မဆိုင်ဘူးဗျာ။ဒီလိုမျိုးဂုံကြီးတွေကိုပို့ပြီးအားပေးတဲ့လူပေါ့။လို့ပြောမှာပေါ့အဲ့တော့ယုံကြည်မှုထက်ပညာပုံပို့ပြီးတော့အားတာတယ်လို့ပြောလို့ရတယ်ဒါမှမဟုတ်လို့ရှိရင်ပညာနဲ့တရားနဲ့ညီမျှတယ်လို့လည်းပြောလို့ရတယ်ဆိုလိုတာတော့ဇုံလုံးကန်းယုံတာမျိုးမဟုတ်ဘူးပေါ့အဲ့တော့ဥပါတော်ဝါတော့လူတွေလူဖြစ်ဆိုပြီးထုတ်ပေးလိုက်တယ်အဲ့မှာပြဿနာအကြီးကျယ်တက်တယ်ပေါ့အဲ့တော့ဒါဒီနောက်ပိုင်းစာရေးစရာတွေလည်းဆိုရင်ဒါဟိုဟာရှိမယ်တူရလေးနာမည်တော့မေ့သွားပြီသူဥအောင်တင်ဟုတ်တယ်လို့ဆိုရင်ကိစ္စတွေအသိစိတ်တည်တယ်သူရဲ့အတန်ဖိုင်လည်းကျွန်တော်တင်ထားပြီဒီကိစ္စနဲ့ပတ်သက်ပြီးသူပြန်ပြီးတော့ knowledge sharing လုပ်တဲ့ကိစ္စသူတို့ဒီရေပုံတက်ဆိုတွေမှာထွက်ပြေးရတာတွေရွှေလေးပုံဖျားမှာတွားပြီးတော့ပစာဥတွေကိုမြှုပ်ထားရတာတွေသူအများကြီးရှင်းပြပြတယ်အဲ့ဒါတွေတော့ဒီဥဝတော်ဝကိစ္စအနေနဲ့ဆက်ပြောရအောင်ဥဝတော်ဝလည်းတော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ပုံကြီးပဲသူကရှင်ဥက္ကဋ္ဌတဲ့ပုံရွယ်တွေကိုစမ်းတယ်သူကလုံးဝဘာသာမဲ့ပုံကြီးလို့ပြောလို့ရရုပ်ဝါဒီတည်တဲ့သူကလုံးဝဒီရုပ်ဝါဒီကလုံးဝအဆုံးရောက်ရုပ်ဝါဒီပေါ့သူကနံကိုလုံးဝလက်မခံတော့တဲ့အခြေအနေထောက်ရှိတယ်။သူရဲ့စာအုပ်တော့ဥမာဆိုရင်သူကဘလို့အစပြုလဲဆိုတော့ဘဝသမားကြီးဂေါတမဆိုရင်အစပြုတာစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်။ဟိုဂေါတမပုံမြင်အမြင်ကသူရဲ့အမြင်ကသူကသူကဘလောက်ထိနောက်ပိုင်းပြောလဲဆိုရင်ဒါဘာသာရေးကကိလေသာပေါ့နော်။ကိလေသာကြီးကွဲဘာသာရေးပေါ့။သူကဘာသာရေးလုံနေသူကိလေသာဆိုရင်ဒီမှာအဲ့ဘာသာရေးကိုပယ်တော့မှသာကိလေသာပယ်မယ်ပေါ့။အဲ့တော့သူကဖျားကုန်တော့9ပါဓမ္မကုန်တော့6ပါသံဃာကုန်တော့9ပါဒါတော့ဘာလို့ပြန်ကိုစားထပ်ပြုလဲဆိုလူကုန်တော့17ပါစီလုပ်လိုက်တယ်10ပါလား10ပါ17ပါလားမသိထားပါတော့အဲ့တော့ဆိုတော့ကဟိုမင်းတို့ဖျားရည်တရားရည်တန်ခါရည်ထဲလူကပုံမြတ်တယ်လူကုန်တော့ကပုံများတယ်ဆိုရင်လုပ်လိုက်တယ်လုပ်ပြီးတော့ဒါဟိုဒီတရားတွေကိုဘာလို့လုပ်ရလဲဒီဗုဒ္ဓဘာသာရဲ့အနှစ်ဒီဗုဒ္ဓဟောဝါဒရဲ့အနှစ်ကနောက်ဆုံးတော့ဒီလူတွေကြားမှာဆက်ဆံတဲ့ဒီဝရိထတီလာပေါ့နော်ဒါပဲတော့ဒါလေးပဲပြောလိုက်တာ။တောင်းဝင်ဇာယိတတိလာဝါရိထတိလာဒီနှစ်ခုပဲဘုဒ္ဓဘာသာရဲ့အနှစ်ကဒါပဲပေါ့သူပြောလိုက်တဲ့အနှစ်ကတဘောကမူပြနေနေလေးစင်တာမျိုးရှိတယ်။ပြောမှဆိုလို့ရှိရင်အာရိယဖြစ်ရင်ဟိုလူတွေနဲ့အစဉ်ပြေအောင်ပေါင်းတက်တယ်တင်းတက်တယ်။လူနဲ့အစဉ်ပြေအောင်ဆိုတာလည်းရန်လူဝဲလူတို့ရန်လူလိုပါပဲပေါ့ဒါပေမဲ့ဒီလိုမျိုးဒီ societal level မှာအစဉ်ပြေပြေတာဟာစားတာဖြစ်ဖြစ်ပေါင်းနိုင်တယ်ပေါ့သူရဲ့ conclusion ကတော့ဆုံးအရပါအဲ့သူကဘယ်လောက်ထိသွားလဲဆိုရင်သူကြောင်းတခါသူရဲ့တပည့်ဆိုရတဲ့လိုမျိုးတာမန်လူတယောက်ပေါ့နော်သူကြောင်းနည်းနည်းစာတိခါစားလူတယောက်ပါသူဆွန့်လာကြတယ်သင်ငန်းလာကြတယ်ပေါ့ဆိုတော့ဘာပြောလိုက်လဲဆိုတော့မင်းငါ့ကိုကံပဲပစံနဲ့ဝိထုနဲ့သင်ငန်းရဲ့ကုန်ကြစီကိုမင်းမိမကိုပေးလိုက်ပေါ့နော်မင်းကမင်းမိမကိုမင်းကတပွားလုံးစာဟုတ်ကူတာဝန်ယူမယ်ဆိုပြီးတော့ကတိပေးပြီးယူထားတာပေါ့အဲ့တာဝန်မကျင်မင်းတို့ရှက်ဖို့ကောင်းတယ်ပေါ့အော်ငါ့ကိုပေးမယ်ပတ်စံဝင်းမအောင်မင်းပေးလိုက်တစ်ခုခုဝယ်ပေးလိုက်လို့ရှိရင်နောက်ဆုံးထမင်းဝယ်ပေးရင်နောက်မင်းမပြောင်းမှာပေါ့အဲ့ဒါအပူကြီးအကျိုးရှိတယ်ပေါ့ငါ့ကိုတင်ငန်းကတ်တာတယ်ဆိုပေါ့အဲ့လိုမျိုးထိပြောတာမျိုးရှိတယ်သူတို့လေးစိတ်ဝင်စားဖို့ကောင်းတဲ့ဘုံကြီးလို့ပြောရမယ်နောက်ပိုင်းဆိုရင်သူကဒီဟိုဘယ်လောက်ထိချက်ပြောလဲဆိုတော့ဒါစုလီဖျားပေါ့နော်သူဘယ်လိုပြောလဲဆိုတော့လူတယောက်ရဲ့အဲ့လို
ဒီဆုံးသွားသူတယောက်ရဲ့ခန္ဓာကိုယ်အကျွင်းကြံကိုတင်ထိုင်အဲ့ဒါပါတယ်ဆိုတာတင်ကြိုင်းနဲ့အဲ့ဒါရွှေကုံဘုရားပါလေတဲ့အဲ့လိုမျိုးပြောတာကြီးလည်းရှိတယ်စိတ်ဝင်စားဖို့တော်တော်လေးကောင်းတယ်ဥပါသောဝါရဲ့ဟိုတဒနာအမြင်ကဟိုသူ့ရဲ့စာအုပ်ကိုလည်းကျွန်တော် audio book လုပ်ပြီးတော့ဖတ်ပြဖို့ရှိတယ်အနတ္တအမောင်ထုဆိုတဲ့စာအုပ်ဒါဗုဒ္ဓဒီမြန်မာနိုင်ငံထေရဝါဒရဲ့အနှစ်သာရဖြစ်တဲ့အနတ္တဝါဒကိုသူလုံးဝရကြအောင်ရှိအောင်ဝေဖန်ပြီးဆုပ်ပြတ်တောင်းလုပ်ထားတာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်သူလူပြောင်းအောင်လုပ်တဲ့ဝါဒပေါ့နော်အနတ္တဝါဒဆိုတာလူပြောင်းအောင်လုပ်တဲ့ဝါဒဒီပရမတ်ဝါဒပေါ့ပရမတ်ဝါဒကဘယ်တော့မှအရိယသစ္စာမရောက်ဘူးဆိုပြီးသူကပြောတာအရိယသစ္စာကျတော့လူလို့အရှိတိမှာအရိယသစ္စာဖြစ်တယ်တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့သဒ္ဒနာတစ်ခုပဲကျွန်တော်အဲ့ဟာ audio book တွေပိုင်းလည်းလုပ်ဖို့ရှိတယ်ပြောမှဆိုရင်ဒီဘာသာရေးလှူရှာမှုဒီဘာသာမဲ့လှူရှာမှုကဒီဥပါတော်ကတော်တော်လေးဟိုဘယ်လိုပြောမလဲစိတ်ဝင်စားဖို့ကောင်းတယ်ဒီဗုဒ္ဓဘာသာဟိုတာမန်ဘာသာမဲ့လိုမျိုးပယ်တာတော့မဟုတ်ဘူးဒီထေရဝါဒဗုဒ္ဓဘာသာရဲ့အနှစ်သာရဖြစ်တဲ့အနတ္တအယူအဆတွေပြီးလို့ရှိရင်ဒီပရမတ်အယူအဆတွေဒါတွေကိုစုပြတ်တအောင်လုပ်ပြီးတော့သူခွာချပြစ်တာပြီးတော့မှသူကဒီရုပ်ဝါဒနဲ့အစာထိုးတယ်ထိုးပြီးတော့ဒီဟာကိုအရိယသစ္စာဆိုတဲ့အမည်နဲ့သူကပြန်ပြီးတော့ဟိုဘာသာမဲ့လှုပ်ရှားမှုတစ်ခုကိုဖန်တီးယူတယ်ပြောမယ်ဆိုတာဟိုဗမာဒီဗမာဟန်ဟို Atheism Movement တစ်ခုလို့ပြောရမှာပေါ့ဆိုတော့ကဟိုအနောက်တိုင်းမှာဆိုရင်ဒါခရီးယန်နဲ့ပတ်သက်လို့ရှိရင်ဒီနိရှေတို့ပါလို့ဆိုတာဖျားသခင်သိပြီလို့ပါလို့ပြောတာရှိဒါဘာလို့လဲဆိုတော့ဒါ Christianity ကိုသူကဝေဖန်ရတဲ့အတွက်ကြောင့်သူတို့ပြောတဲ့ဒီ Nihilism ကဒါ Christianity ရဲ့ Christianity ကို reactionary လုပ်ရတဲ့ reaction လုပ်ရတဲ့ by product တစ်ခုပဲပြောမှဆိုရင် God is dead တို့ပါလို့အဲ့တဘောပဲပြောမှဆိုလေအဲ့အကြောင်းတော်တော်များဒီ Nihilism လို့ပါလို့ပြောရင်ဒါ anti Christian ဖြစ်တယ်လို့ဒီ post modern လို့ပါလို့ပြောရင် anti Christian ဖြစ်တယ်လို့ဖြစ်ပါလို့ညာလို့ပြောတာပေါ့ဟဲ့လို့ဒသနာရှုထောင့်ကပြင်ချင်းဥပါဒဝါရဲ့အယူအဆအခုဝင်နေပြောနေတာ organic ဖြစ်တဲ့ဒီ philosophy နီးတစ်ခုပေါ့ဒီထေရဝါဒရဲ့ philosophy ကိုအထက်ကနေပြီးတော့ပြန်ပြီးတော့ဟိုဖြိုချပြီးတော့မှဒီ philosophy အစ်တစ်ခုကိုအစားထိုးပြတဲ့လှုပ်ရှားမှုတစ်ခုပဲအဲ့ဒီယူဆမျိုးကဒါသူရဲ့တပည့်ဖြစ်တဲ့ရေတရှိဥမာလာဝါရမှာလည်းရှိတယ်ရေတရှိဥမာလာဝါရဆိုရင်ဒါဓမ္မစကြာကိုဘယ်လိုပြန်ဖွင့်လဲဆိုတော့သကုကရဏီညာနာကရဏီရဲ့ပညာကဥပဒမာယအဲ့ဟာတွေကိုဘယ်လိုပြောလဲဆိုတော့ဒီဖျားစင်းလူတွေတခုတွေ့ရပေါ့နော်ဖျားစင်းလူကိုတွေ့ရသကုကရဏီမျက်လုံးကကြည့်တယ်ပေါ့မြင်တယ်ပေါ့ဟောဒါလေးကကြောက်သားလေးပါလားမြေကြီးနဲ့ထုထားတာထုထားတဲ့လူကပေါင်ထဲလဲထည့်ထားနိုင်တယ်ပုတ်တမလေးခွေထဲလေးပြောတွေထားထားနိုင်တယ်ခြေထောက်တော့မှလည်းနင်းထားနိုင်တယ်ပေါ့ပိုင်းခြားတည်မြင်နေပေါ့သူရဲ့အရှိတရားကိုတတရားကိုအဲ့လိုကနေမှလှုပ်လိုက်တဲ့အယုတ်လေးပါလားပေါ့အဲ့တော့ဒီအယုတ်လေးမှာကတ်နေတဲ့ဥပဒံအကြောက်ပေါ့နော်ဒါကိုဖျားလို့မြင်တဲ့ဥပဒံဒီဥပဒံကိုဖယ်လိုက်လို့ရှိရင်ဒါအယုတ်ကအယုတ်ပဲလို့မြင်တဲ့နိဗ္ဗာန်ကိုရတာပေါ့ဒါသူရဲ့ဓမ္မစကြာအဖွင့်ရှိတာရှိဥမလာဝရရဲ့ဓမ္မစကြာအဖွင့်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဒီလိုဘုန်းကြီးကြီးကအိတ်ခိအိတ်ကာလာရဲ့ဟိုအိတ်ခိကာလာမှာရှိတဲ့ထရားဝါဒဘုန်းကြီးကြီးရဲ့ငြင်းရင်နဲ့ကြတော့တော်တော်လေးကိုမြင့်နေတယ်။ဒါဒီဘက်ခင်မှာတော့တော်တော်လေးနားလေရခတ်ပါလိမ့်မယ်။အဲ့လိုယူဆရတယ်အဲ့လိုစကားတွေရ။အခုဒီပေါ့ကတ်ဆိုနားထောင်နေတယ်မှာတော့လိုဘာသာရေးအဆောင်ရောက်ပြီးပါအရှင်ဒီချိန်လိုလုံးဝကြေကွဲနေလောက်ပြီးမြေရုံမြေကြီးတွေပါကြီးကြာပြီးငိုရင်ငိုနေလောက်ပြီ။ဆိုတော့ထားပါတော့။အဲ့တော့စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်။အဲ့တော့ဟိုသူ့ရဲ့ဒီရေတရှိချောင်းဒီတန်ခါနိုင်ရကနေလာပြီးတော့တိမ့်ဖို့လုပ်တယ်စီးဖို့ဝင်စီးဖို့လုပ်တယ်။အဲ့ခစ်ကလည်းဒါဘာသာရေးအိုဖိနေမှုကတော်များတာ哦ကြောက်တဲ့မောဝနေစရာတွေကြောက်ပန်းဝနေစရာတွေအမျိုးတွေကလည်းရှိနေပြီအဲ့တော့ဒီနားရှိဥမလာဝရဝနေကိုလည်းဝနေစရာလောက်ကိုလုပ်တယ်တို့အာနတ်မိရောကတော့တို့မမိလိုက်ဘူးမမိတော့ဒီဆရာဒီရှင်ဥက္ကဋ္ဌတေတော့မှရှင်ဥက္ကဋ္ဌတို့ခေါ်တော့ခန္ဓာဝင်ချတော့မှဒီသူ့ရဲ့တပည့်နတ်မိရှင်စနာဒီကနဲ့သခင်မြတ်ဆိုင်တို့ပြောတယ်ပေါ့သခင်မြတ်ဆိုင်တို့ကလည်းကျွန်တော်ခုနပြောသလိုပဲတည်ထားပြီးသားလေရှင်ဥက္ကဋ္ဌဝါဒဆိုတာကိုမရှိဘူးရှင်ဥက္ကဋ္ဌလုပ်ခဲ့တာကဝိပဿဝါဒအဲ့တော့ရှင်ဥက္ကဋ္ဌကိုလည်းလက်ခံနေကြမလို့ရှင်ဥက္ကဋ္ဌကိုလည်းဗုဒ္ဓနေရာထားကြမလို့အဲ့တော့ဟိုလူတွေလူဖြစ်ဆိုတဲ့ဟာကဒါရှင်ဥက္ကဋ္ဌရဲ့ပုဂ္ဂလဝါဒပေါ့နော်သူပြောတဲ့သူ့ရဲ့တွေးမြင်တစ်ခုပဲဒါတပည့်တော်တို့ကဘာမှအဲ့ဒါကြီးကိုတာဝန်ယူပြီးဖြေရှင်းပြီးနေကြမလို့ဆိုပြီးတော့ပဲဝင်နေစရာကိုတိတ်လိုက်တယ်အဲ့တော့အဲ့ဒါတော့မှဒီထေရဝါဒဘက်ကတော်တော်လေးပြင်ဆင်ယူရတယ်ဒီလူတွေလူဖြစ်ဝင်နေစရာကျမ်းဆိုတာကိုတို့ကဘယ်လောက်ထိနာမည်တက်လဲဆိုတော့ဒီဘယ်လိုခေါ်လဲ
ထေရဝါဒဘာကျန်ဆိုတဲ့ဒီအဲ့လိုတော့ခေါ်ရတယ်ဆိုလိုတာကဒီထေရဝါဒကိုလုံးဝဟိုကာကွယ်ရတဲ့ကျန်တစ်ခုလို့မျိုးပေါ့ယူဆရတယ်အဲ့ဆိုဒီရှင်ဝါဒပြောဝါဒတော်တော်များတယ်ကြောက်ရွံ့ကောင်းတော့ဟိုရှင်ဝါတော်ဝါလောက်မကျန်ပြီမယ်ရှင်ဝါတော်ဝါနီးပါလောက်ဆိုးတယ်မင်းတို့ကရှင်ဝါတော်ဝါနဲ့တူနေကွာတာတစ်ခုပဲရှင်ဝါတော်ဝါကလုံးဝဒီဟို materialist ဖြစ်သွားတယ်ရှင်ဥက္ကဋ္ဌကကြတော့သူကဒီ secular buddhism ပုံစံမျိုးကိုချင့်ကပ်သွားတယ်။သူကအနတ္တကိုလက်ခံတယ်၊သတိပဋ္ဌာန်တွေကရောလက်ခံတယ်။ဒါပေမဲ့သူကဒီ30ပုံရှိဘွားနောက်ဘွားဒါမျိုးတွေသူလက်မခံဘူး။ဒါတွေကိုသိပ္ပံနဲ့ပဲသူဖြည့်ရှင်းတယ်။ဆိုတော့ဆိုလိုတာကသူကယုတ်ယူဆအောင်ကြတော့သူကယုတ်ဝါဒဘက်ကိုချင့်ကပ်ပြီးတော့ဒီနံနဲ့ပတ်သက်တဲ့အပိုင်းတွေကိုမှသူကသတိပဋ္ဌာန်တွေဝိပဿနာတို့အနတ္တလက္ခဏာတုပ်တို့ဒါမျိုးတွေနဲ့သူပြန်ပတ်တာ။စိတ်ဝင်စားဖို့ကောင်းတယ်ပေါ့။သူအမြင်ကသူက secular buddhist ပေါ့ဗျာ။ဒီဘက်ကအမြင်ပြောရင်တော့ဒီဟိုဆရာဝန်ဒေါက်တာဘယ်လိုလဲအေးဘယ်ဒီပါရေးနေပုံစံမျိုးပဲအဲ့ဒါလက်တရားလောက်ဆုံးတယ်ပေါ့သူကတော့ပိုလဲအချက်လဲကြားတယ်ပေါ့ဘုံကြီးဆိုတော့ဒီနောက်ပိုင်းပုဂ္ဂိုလ်တွေကတော့ဟိုနောက်တန်းကဟာလေးဖတ်ပြီးဘာသာလေးပါးနည်းနည်းပြန်ပြီးရေးကြတာပေါ့ဗျာတိတ်ဟိုပညာသားတော့တိတ်မပါဘူးပေါ့မရှင်ဝါတော့ကကျွန်တော်လည်းမဟုတ်သူကလုံးဝ materialist ပဲဒီနေရှိရ God is dead ပြောသလိုမျိုးပဲသူကဒီအနတ္တလက္ခဏာတုပ်ကိုဖြိုချတယ်ဒီပဋ္ဌာန်းတွေပါတွေလုံနေကြကိုမလို့ဆိုတာမျိုးလုပ်တယ်ဒီဖရားတရားတန်ခါကိုဆိုရဲဟာကိုဆွဲနေတာကိလေသာအဲ့ကိလေသာကိုပယ်မှနိဗ္ဗာန်ရမယ်လို့ဖရားမရှိတော့မှနိဗ္ဗာန်ရမယ်ပေါ့သူပြောတာအဲ့တော့အဲ့ဒီဘုံမျိုးကိုသွားတယ်ရှင်ဝါတော်ကအဲ့တော့ရှင်သာရှင်ဥမာလာဝါရကသွားဝါတော်ဝါဘက်ကိုတော့ပို့လိုက်တယ်ဒါပေမဲ့ရှင်ဥက္ကဋ္ဌရဲ့တပည့်လို့လည်းပြောလို့ရဆိုလိုတာကတော့ရှင်ဥက္ကဋ္ဌကသွားသူတို့ဟိုအတွေးရအောင်လုပ်ပေးလိုက်တဲ့ကက်တလစ်တစ်ခုပေါ့နော်ဒီတက္ကူးမှုတစ်ခုပေါ့ထောက်ပံ့မှုတစ်ခုပေါ့အဲ့တော့မှဒီရှင်ဝါတော်ဝါတို့ဒီရေတရှိဥမလာဝါတို့ကဒီ materialism ဘက်ကိုဆွဲချသွားတာပေါ့ပို့ပြီးတော့တဆင့်မြင့်သွားတာပေါ့နော်အဲ့လိုပြောရမှာပေါ့အဲ့တော့နောက်ဆုံးဒီဥမဒီရေတရှိဥမလာဝါတို့ကိုဝိနည်းစရာချတယ်ဝိနည်းစရာချတော့လည်းလိုပဲဆိုတော့ဝိနည်းစရာမှာသူ့ဟိုဘုံကြီးတွေကဆူလိုဆိုင်းရဲ့စင်နဲ့ဝေမှန်တာပေါ့ဗျာအော်မြေကြီးရဲ့ဘဏ္ဍပေအောက်မှာဒါဟိုငရေပြီရှိပါလေပညာပေါ့ဒါကျွန်တော်တို့ငငယ်တော့ကလေးခစ်တုန်းကကျွန်တော်တို့ကြားပူးခဲ့တဲ့စကားတွေပါပဲမိုင်ဘလောက်ထိပဲလူတွေကတူးနိုင်တာမိုင်ဘလောက်လောက်ရောက်လို့ရှိရင်အငရေရောက်ပြီးတော့ဒီမှာငရေအတန်တွေကိုပဲနေရာမှာတူးလိုက်တာကြားရတယ်အဲ့လိုမျိုးဆူဒိုဆိုင်ယန့်စ်ပေါ့နော်ဒီဟိုအရေးချင်းမရှိအချိန်မြင့်မရှိတဲ့ဒီအောက်တန်းစားစကားတွေကိုရေးရင်ပြောရအောင်အဲ့လိုမျိုးကြီးနဲ့ပြောပြီးတော့ဟိုဝင်းနေစရာချဖို့လုပ်တယ်ပေါ့အဲ့ဒီကလည်းဝင်းနေစရာစာအုပ်ထဲမှာအဲ့အတိုင်းပါသေးတယ်အခုချိန်ကြီးရှိသေးတယ်ဆိုတော့မဖြစ်နိုင်သေးဘူးအင်္ဂိစာတွေအဲ့ဒါတွေကိုလည်းတည့်ရဟာတာအနေနဲ့ထိုင်ဖတ်ပြအောင်မယ် audio book လုပ်ဖို့ရှိပါတယ်အဲ့ဒါကြီးလည်းကျွန်တော်ကြီးကျင်လို့ပေါ့ဟာတာပေါ့ဗျာဒါပေမဲ့ဒါကကျွန်တော်တော့ဟို casual ပြောနေရနော် formal ပြောနေရမှာမဟုတ်ဘူးအဲ့တော့တိတ်ပြီးတော့အရင်ကြီးဟိုပြီးတော့ဟိုဘယ်လိုပြောမလဲဟို scholastic ကြီးမခံစားသေးခြင်းကိုဒီဘာသာမဲ့ညီကာအပိုင်းကကျွန်တော်ပြောသလိုပဲဟို scholastic ကျွန်တော်ချင်ကတ်တာမဟုတ်ဘူး scholastic ချင်ကတ်ချင်ရင်တော့ကျွန်တော်ရဲ့ scholastic ဖြစ်တဲ့ဓာရီကယ်စီကိုလာဖတ်ပေါ့နော်မဟုတ်ဘူးဆိုရင်တော့ဓာရီပဲဒီလိုဒါဆိုကျွန်တော်ဒီတိုင်းဟာတာအနေနဲ့လိုမျိုးဒါမှမဟုတ်လေကျွန်တော်ရောတိထားတဲ့ဟာကိုဟိုတာမန်ဒီစာပေနောက်ခံအများကြီးမရှိတဲ့လူဒါမှမဟုတ်လို scholar background မဟုတ်တဲ့လူအဲ့လိုလူတွေအတွက်ဒါမှမဟုတ်လေဒီတိုင်းပဲစိတ်ဝင်စားတဲ့လူတွေအတွက် scholar background ဖြစ်ရင်လည်းဖြစ်ပြဿနာမရှိဘူးညစိတ်ဝင်စားတဲ့လူတွေအတွက်ကျွန်တော် informal casual ပုံစံလေးကျွန်တော်ပြောပြတာပေါ့အဲ့တော့တစ်ခါတလေငေါ့မယ်တစ်ခါတလေထိမယ်တစ်ခါတလေဟာတလုံးတစ်ခါတလေစိမ့်စိမ့်အဲ့တော့နည်းနည်းတိခတ်ပြီးပါဟိုကျွန်တော်ကလည်းအရင် casual သွားတော့ပို့သဘောကြရမှာ formal ရသိမကြိုက်ဘူးဆိုတော့ကျွန်တော်မလို့အဲ့တော့ဒါပါတော့ကျွန်တော်စကားပြန်ဆက်ရရင်ဒီဥမလာဝါဒအဲ့ဒါတော့လုံးဝလက်မခံဘူးပိုးကျတော့လုံးဝရားစရာမရှိအောင်ပြန်ပတ်တာပေါ့နော်အရှင်ဘုရားတို့တမိုင်းနာတမိုင်းမသိဘူးလားလို့အရှင်ဘုရားတို့ physics နဲ့ chemistry မှာနားမလည်ဘဲနဲ့ဒီဟာတွေပြောနေတပီတော့အချိန်ကုန်တယ်လို့ပြောတာအဲသူပြောရလဲမှန်တာပဲဗျဒီမှာဒီဟိုကမ္ဘာမြေကြီးအဲ့ဘယ်နေနေရမှာဟိုငရေရှိပါတယ်ဆိုတော့လူကိုလူကဒါ physics မသိလို့ပေါ့နော်ရှင်းနေတာပဲဒါ chemistry နားမလည်လို့ပေါ့ဗျာ biology မသိလို့ပေါ့ဒီမြေကြီးဒီလောက်အောက်ရောက်သွားရင်ဒါ pressure တွေရှိတယ်အာ oxygen မရှိဘူးဘလို့အသက်ရှူမလဲပေါ့ဒါမျိုးတွေသူပြန်ပြီးတော့ရှင်းပြရတယ်ပေါ့ပြီးရင်ဒီနှက်ပြီဆိုလဲအဲ့လိုပဲအာမရှိဆိုဗီယက်ယူနီယံကဟိုတုံးကြီးတုံးပြန်လွတ်လိုက်တာလောက်ကဘာပေါ်ရောက်နေပြီအမေရိကန်ကလွတ်လိုက်တာလောက်ကဘာပေါ်ရောက်နေပြီအဲအဲ့ဒါကိုနှစ်ပုံမှန်နေမှာမတိုက်ဘူးလားအတိတ်မှာမရှိဘူးလို့ဘာလို့ပြောတာပေါ့အမှန်တော့ဝင်လीနော်ဟိုအရင်တော့ကတော့ကျွန်တော်နှက်ပြီဆိုအပေါ်ရက်မှာပေါ့နှက်ပြီခုနှစ်ထပ်လို့ဘာလို့ပြောတာဆိုတော့အခုချိန်ကြီးမြန်မာကားကြီးမှလည်းလို့ပါပဲအခုချိန်ကြီးလည်းအဲ့လိုဖာသာကြီးဆိုင်ရာဟိုအရင်ကြည့်မှုတွေကိုကြံလေးလာကြည့်လို့ပါပဲအပေါ်တက်သွားရင်ကောင်းကင်ပေါ်ရောက်တယ်ပေါ့နှစ်ပြီရောက်တယ်ပေါ့အဲ့တော့ဟိုက
တုံးပြန်သွားတာလာကဘာပေါ်တော့ရောက်နေပြီပေါ့နော်လက်ပြေကပုံလေးမှနေတာမတိုက်မိဘူးလားပေါ့အဲ့လိုမျိုးခက်ခနဲ့ထိတယ်ပေါ့ပြီးရင်အာဂန္ဓာထဲမှာလေမရှိဘူးပေါ့နော်ဒီကောင်းလေးဘလို့အသက်ရှင်လဲပေါ့ဘလို့လေမရှိဘဲနဲ့အတန်ဘလို့ရွေ့မလဲပေါ့စကားဘလို့ပြောမလဲပေါ့အဲ့လိုမျိုးဝေဖန်ကြရဲပေါ့အဲ့တော့ဟိုဖုန်းကြီးတွေမဖြေနိုင်ဘူးမဖြေနိုင်တော့တို့ကတ်တက်ပြီးတော့ဒီဘာသာရေးစာပေတမ်းမှာလည်းမပါတော့တဲ့ဟို logic တွေနဲ့ပြန်ပြောတာပေါ့တကယ်မို့တို့နေ့ဒီစကားမှာကြားမှာစကားပြောဖို့ဟိုအတန်မလိုဘူးလို့ပါလို့ပြောဒါပေမဲ့တုတ်တန်ဒီမှာကျတော့ပြန်ရှင်းထားတယ်လေအဲ့ဒါကိုလည်းရှင်းပါလားဝါဒါထောက်ပြတယ်ရှင်ဖျားတို့ပြောသလိုဆိုရင်ဒီတုတ်တန်ထဲမှာဖျားနဲ့ဒီနတ်နဲ့စကားပြောတာကျတော့နှုတ်နဲ့ပြောရတာရှာနဲ့ပြောရတာဆိုပြန်ထောက်ပြတော်တော်လေးကြီးရတာပေါ့နော်ဟိုထောက်ပြတဲ့ဟာတွေကဟာတာဆန်တော့ရှင်းပါလားဒီဦးလမလာဝါဒါလုံးဝတော်တော်လေးတီးမခံဘူးပြသူကဒီလူတွေလူပြေဝင်နေစရာထက်တော့ကျန်းတယ်အဲ့လူတွေဝင်နေစရာမှာကျတော့ဘာမှပြန်ပြောဘူးတခင်မျက်စာရင်တို့တခင်ဆန္ဒအဓိကတော့ဒါပေမဲ့ဒီဦးမလာဝါဒါရဲ့ဝင်နေစရာရရှာမရှိအောင်ပြန်ပြောတာသူဝင်နေစရာချတဲ့ဖုန်ကြီးတွေတော့ဝင်နေစရာပြန်တင်တဲ့လောက်ထိပြန်ပြောတာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့ဝင်နေစရာကိုလည်းအချိန်ရရင်ကျွန်တော် audio book တွေလုတ်ချင်သေးတယ်အဲ့ဝင်နေစရာကဒီမြန်မာနိုင်ငံဝင်နေစရာတမိုင်းမှာလုံးဝရှက်စရာအကောင်းဆုံးဝင်နေစရာပဲဥပမာလာဝါဒပြန်ပြောတဲ့အချက်တွေရတာဒီဘက်ခင်မှာဆိုရင်လူငယ်တိုင်းလက်ခံတော့ပြအချက်တွေရတယ်ဒီဘက်ခင်သိပ္ပံပညာလဲဆိုရင်သူပြောတာအကုန်လုံးကမှန်နေတာပဲအဲ့ဖုန်ဒီသူ့ဝင်နေစရာချတဲ့ထိရောက်တာဖုန်ကြီးတွေပြောနေမှာဆောက်လွှဲတယ်အဲ့ဝင်နေစရာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်အဲ့ဟာကိုလည်းဒီချက်လောက် audio book တွေတော့လုံးချင်နေတယ်အချိန်ရတယ်အဲ့အခါကျရင်တော့ formal ပေါ့နော် casual မပြောတော့ဘူးပေါ့ audio book ဆိုတော့ formal ပြောရတာဆိုတော့အဲ့တော့ပြန်ပြောရမယ်ဆိုရင်တော့အဲ့လိုမျိုးပေါ့အဲ့တော့အဲ့ဒါတွေကအကုန်လုံးက1960ဝင်ကျင်1950ဝင်ကျင်မှာဖြစ်တာအဲ့ဒါဒါဒီဦးနေဝင်းအစိုးရတက်ကာစားကာလပေါ့မတက်ခင်တက်ကာစားအဲ့ဝင်ကျင်လေးပဲဦးဝမ်းမောင်လို့ပါလို့ခင်အဲ့ဆိုရှယ်လေးခင်ပေါ့ဗျာဘူးပွင့်လဲပြောအဲ့တော့အဲ့ဒီဘောပဲအဲ့တော့အဲ့ကာလရဲ့ဘာသာမဲ့လှူရှာမှုကတော်တော်လေးဟိုထားချရလို့ပြောရမယ်ဒီဘက်ခေဘာသာမဲ့ဟိုလှူရှားမှုလိုမျိုးဒီအနောက်တိုင်းကလာတဲ့ဟို ideology တွေကိုနှုတ်သက်ခံစုတာမျိုးမဟုတ်ဘူး။ဒါကျွန်တော်တို့ခေဆိုလဲအဲ့လိုပဲ။ဒီ2000ကျော်2010ဝန်းကျင်ကျွန်တော်တို့ခေတော့မဟုတ်ဘူးနော်။ကျွန်တော်တို့ထက်ရှေ့စောတဲ့ခေဆိုလဲဟိုဘာသာမဲ့အယောက်100မှာအယောက်90လောက်ကအကုန်လုံးတော့ကျွန်တော်ပြောလို့မပြောလို့ဘူးနော်။အယောက်90လောက်ကဒီ Sam Harris တို့ N.A.N. Hasia Lee တို့ပြီးရင်ဒီတခြားတခြား new horseman ပေါ့နော် new horseman horseman of new atheism ပေါ့အဲ့ movement ရဲ့ဟိုစကားတွေကိုပဲနှုတ်သက်ခံဆိုတာဒီတခြားဘယ်ဘာသာလာလာဗုဒ္ဓဘာသာလာလာဒါပေမဲ့ new atheism movement မှာဒါ Buddhism ကိုဝေဖန်တဲ့အာဂီမန့်တိတ်မရှိဘူးအဲ့ဒါစိတ်ဝင်စားဖို့ကောင်းတယ်ဒါပေမဲ့အဲ့ဒါကိုပဲသူက absorb လုပ်ယူရတာပဲဒီမှာပြောသောတိတ်ပန်နဲ့ရှင်ပြရတယ်ပေါ့အဲ့တော့အဲ့ဒါက new edition movement ကဒါ2000ခုနှစ်ဝင်ကျင်မှာပေါ်တာလीတကယ်ပြောရင်ဒီခိုးဝါအလွန်ဒီ911ပေါ့နော်ဒီ American ရဲ့ဟို war against terror ပေါ့သူတို့ရဲ့ဒီတကယ်အဓိကတော့ဗမာရှင်နဲ့လုံချင်လို့ဝင်သိမ်းတဲ့ဟာကိုအကြောင်းပြတဲ့ war against terror လုပ်တဲ့ကာလမှာ new edition movement ကတော်တော်လေးခေတ္တဝါဒပေါ့ပြောမယ်ဆို1960လောက်ထဲကဒီသိပ္ပံပညာနဲ့ရှင်ပြီးတော့ဝေဖန်တဲ့ movement ကတော်တော်လေးမြန်မာနိုင်ငံမှာရှိနေပြီ။တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်။ပြီးတော့ပိုယူစိတ်ဝင်စားဖို့ကောင်းတာကဥပဒေဝါတို့ရည်တန်ရှိဥမလာဝါတို့ကကျွန်တော် communist ဘက်ကိုလည်းမရောက်သွားဘူး။တော့လုံးဝဒီဟို communist မှာကျွန်တော်သာ met ဒီ dialectic ပေါ့နော် historical materialism ပေါ့လား။တမိုင်းဆိုင်ရာဒီအနုပဏိလောမှာရုပ်ဝါတာပေါ့။တခင်ဆိုမှုနဲ့ပါလားပြန်။ဒါပေမဲ့ဦးဝမာတို့ sorry ဦးဝသောဝတို့ကကျတော့အဲ့လိုမျိုးလည်းမဟုတ်သူတို့က materialism တည်တယ်ပဲလို့ပြောဟိုဟွာပေါ့ဒီကွန်အချောင်းတွေဘက်ကပြောရတာဒါဘူဆွာစီ materialism ပေါ့လေဒါပေမဲ့အဲ့လိုပဲပြောမှာပေါ့ new atheism movement ရဲ့ထက်စောနှစ်40လောက်စောတဲ့မြန်မာနိုင်ငံ new atheism movement လို့ပြောလို့ရတယ်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ပိုကောင်းတာဆို organic ဖြစ်တယ်အနောက်တိုင်းကနေပြီးတော့လှူရှာမှုမပေါ့စာပေရ influence ရှိတာပေါ့ဒါကတော့မှန်တာပေါ့ဒီလိုမျိုးဟာတွေမြန်မာသိပ္ပံပညာရှင်တွေပေါ်တွေ့ရထုတ်ဖော်ပြီးပြသတာပါမဟုတ်တာအဲ့တော့အနောက်တိုင်းဟာတော့ reference ရှိပါတယ်ဒါပေမဲ့အနောက်တိုင်းကဒီမှာပေးစာကန်စာယူရတာမျိုးမရှိဘူးအနောက်ပိုင်းရဲ့ ideological ကို approval ကိုတောင်းခံရတာမျိုးမရှိဟိုလုံးဝ organic ဖြစ်တယ် independent ဖြစ်တယ်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့ရနေမှာဒါ2000ခုနှစ်ကျော်2010ဝင်ကျင်မှာတော့မြန်မာမှာလည်းရှိလာတယ်ဒါပေမဲ့ new atheism movement တော့ပို strong ဖြစ်တယ်မ
မေဘီ199ရောလောက်ကလိုမျိုးဟိုအပေါ်ရံမဲဒါဒါမဲဆန်တာပေါ့နော်10ရောက်လောက်ကပဲတကယ်ဒီ post modern နေ modernism နေ post structuralism နေဒါတွေကိုသေချာနားလည်လို့ပြင်ဒီ spiritualism ကိုလည်းကောင်းကောင်းနားလည်လို့ဘာသာမဲဖြစ်လာကြတာပေါ့ဒါတော့တစ်ပိုင်းပေါ့အခုနောက်ပိုင်းဆိုရင်ပို့ပြီးတော့ရည်ရတာကဒီ new edition movement ရဲ့ horseman တယောက်ဖြစ်တဲ့ Sam Harris ကအခုဟိုအဖြစ်နေပြီဝိပဿနာဆရာဖြစ်နေပြီဒါပေမဲ့ atheist ပဲ the secular atheist ဘာလို့ပဲခုလူလူတုံးလုံးနေ he chance ကတော့တည်သွားပြီပေါ့ဒီရှားလူတွေကတော့သူတို့သက်ဆိုင်ရာသိပ္ပံပညာနဲ့ပတ်သက်ပြီးတော့ပဲသူတို့ဆက်လုပ်ကြတယ်။အဲ့တော့ဒီလောက်ပါပဲ။ပြောချင်တာကမြန်မာနိုင်ငံမှာဘာသာမဲ့လှုပ်ရှားမှုလို့ပြောရင်1940 1950ဝန်းကျင်မှာတည်းကတကယ် organic ဖြစ်တဲ့ဘယ် NGO ပေးတာကမ်းစာမှမစားတဲ့ဘယ်အနောက်တိုင်း ideology ကိုမှနှုတ်သက်ခံမစိုးတဲ့ဘယ်နောက်တိုင်းပညာရှင်ရဲ့လက်အောက်မှာမှကြုံမခံတဲ့တကယ်မြန်မာပြည်တွင်းကတကယ် Buddhism ရဲ့အနှစ်သာရတွေကိုရိုက်ချိုးပြတဲ့တကယ် organic intelligence ရှိခဲ့တယ်။ဘယ်တက္ကသိုလ်ကြီးရဲ့ PhD ပေးတဲ့ intelligence တော့မဟုတ်ဘူး။ဒါပေမဲ့တကယ်မြေပြင်ဘဝတကယ် society ရဲ့တကယ် organic ဖြစ်တဲ့ grassroots တွေနဲ့ချိတ်ဆက်ပြီးတော့ဆက်ဆံရင်းနဲ့အနောက်တိုင်းမှနောက်ပိုင်း PhD thesis မှာဘာသာပြန်ရလောက်တဲ့အထိကိုးကားလောက်တဲ့အထိအောင်မြင်ခဲ့တဲ့ပုဂ္ဂိုလ်တွေရှိတယ်။ဒါကိုကျွန်တော်ပြောချင်တာ။ဒီလောက်ပါပဲ။အဲ့ဆိုရင်နောက်ထပ်ဘာသာမဲ့ညီကအပိုင်းတစ်ယောက်တော့မှာပဲဆက်တွေ့ကြမယ်။